ယခုဖူးတွင်းနေရတဲ့အလိုတော်ပြည့်ဓမ္မစရာတက်ကတူကျောင်းတော်ကြီးဟာရန်ကုန်တိုင်းဒေသကြီးတကုံစိတ်ငန်းမြို့နယ်61ရပ်ကွက်စစ်တောင်းလမ်းနဲ့ကဲနာလမ်းတောက်မှာခါညားထဲဝါစွာရှိပါတယ်။အလိုတော်ပြည့်ဓမ္မစရာတက်ကတူကျောင်းတော်ကြီးဟာတိုင်းနယ်ပြည်နယ်အသီးသီးလူမျိုးမယွင်ခိုင်ကနပေါင်းစုံမှပရမကြီးတန်းအောင်မြင်ပြီးသာသနာတစဓမ္မစရိယအဖွဲ့ယူရန်တယောက်ပင်ကြနေကြကုန်သောသံဃာတော်200ကျော်တို့တည်င်းသုံးတော်မူလျက်သာသနာတော်ကြီး၏အဓိကပင်မဖြစ်သောပရိယတ္တိကန္ထလူရာတောင်းဝန်ထမ်းဆောင်နေကြတာကိုကြီးညူပွဲရန်ဖူးတွေးခဲ့ရပါတယ်။ကြီးစီထုတ်လိုက်ပြီးနဲ့တပြိုင်နက်ပရိယတ္တိဝန်ဆောင်သံဃာတော်ရှင်မြတ်များသည်လက်တော်စံပေတင်ကံအနေကထိုင်များကိုတင်ပြီးကျဉ်ညူပွဲကိုဆောင်သောပုံတွေတို့ဖြင့်စီတန်းပြီးစူပေါင်းဖျားဝတ်ပြုရာသာသနာတစဓမ္မဗိမာန်တော်သို့ကြောက်တော်မူကြပုံကိုဖူးတွေ့ရမှာဖြစ်ပါတယ်။တန်ဃာတော်များစုံညီတည်နဲ့တပြိုင်နက်နမောတတအစချီသောဖျားရှိခိုးပိယိပထံဂုံတော်တို့ကိုရွတ်ဆိုကံစူပေါင်းဝတ်ပြုကြသည့်ပရိယတိဝန်ဆောင်တန်ဃာတော်တို့၏ပฏิပတ်မကင်းပုံကိုပြရုပ်တစ်ခုအနေနဲ့ကြီးညိုပွဲရာတွေ့မြင်ရမှာဖြစ်ပါတယ်။ဥပုံနေတိုင်းဥပုံနေတိုင်းကျမ်းပြုစာချအကျော်နာဂကျုပ်ဆရာတော်ဘုရားထံမှရောဂယင်းသာသနာရေးဆိုင်ရာမှတ်သားစရာညနေခင်းဩဝါဒကထာကိုနာကြားတော်မူသောတန်ဃာတော်များပုံတံမှဓမ္မနုဒတိစိတ်ဝဲကိန်းဝော့သိမှတ်တော်မူကြတာကိုကြီးညိုပွဲရာအတိဖူးမြင်ရမှာဖြစ်ပါသည်။ကဲရှင်ဘုရားတော်ဒီဓမ္မစရိယတက်ကြလို့ဓမ္မစရိယဝိရရှိဖို့ဓမ္မစရိယကျမ်းရဲ့၃ကျမ်းကိုကြာကြာနာနာသင်ကြားဖို့ဆိုတဲ့ရည်ရှင်နဲ့ဒီမှာအကုန်လုံးရောက်ရှိလာတဲ့ပရိသတ်ကြီးရှင်ပြရရဲ့ပရိသတ်ထေမှာတိုင်းနယ်ပြည်နယ်အသီးသီးကလူမျိုးပေါင်းစုံကိုင်ကနာပေါင်းစုံကဒီနေရာဒီဌာနမှာဘုရားမြတ်စွာသာသနာတော်ကြီးကိုအကြောင်းပြုပြီးတော့တနေရာဒီမှာဒီလိုလိုတာစုံစည်းခွင့်ရတယ်ပေါ့နော်ပညာတဲ့ဟိုရောက်ရှိလာရတယ်အဲဒီလိုရောက်လာတဲ့ခိုက်တံမှာညင်ညွတ်မှုကိုခြေထားတင်ပြီးတော့နေကြထိုင်ကြဒါသိရဲ့ကြီးတယ်ဘုရားရှင်ကအတ္တနာကုရုတေလက်ခိအလက်ခိကုရုတေတနာနာဟိလက်ခိအလက်ခိစာအညောအညတကာရကိုပေနေရဝေဌာနမှာပဲနေနေကိုကိုကိုကြည့်တဲ့ရှိအောင်နေတတ်ထိုင်တတ်ဖို့ပဲအရေးကြီးတယ်ဆိုတဲ့အကြောင်းကိုအဓိကထားပြီးတော့ဩဝါဒပေးပါတယ်အတ္တနာကုရုတေလက်ခိလက်ခိကျက်တဲ့ရှိလားဝါနာမေကောင်ရလားအတ္တနာကိုယ်တိုင်ကုရုတေပြုလို့ရတာပါပဲအာလက်ခိကုရုတေတနာအာလက်ခိကျက်တဲ့မေတဲ့ဆိုတာလည်းပဲအတ္တနာကိုယ်တိုင်ကုရုတေပြုလို့တာပါပဲနာဟိလက်ခိအာလက်ခိစအညောအညတာပါရကောအညောချောတာပုဂ္ဂိုလ်တယောက်ကအညာသာနောက်တာခြားသာပုဂ္ဂိုလ်တရားလက်ခင်စကြက်တရေရှိလာအောင်၎င်းဝါနာမေကွန်ထွက်လာအောင်၎င်းအလက်ခင်စကြက်တရေမေးသွားအောင်၎င်းဝါနာမေဆိုထွက်လာအောင်၎င်းနာကာရဘောပြုလုပ်လို့ရတဲ့အရာမဟုတ်ပါဘူးတဲ့ဘုဒ္ဓပပန်သိတ္တဆိုတဲ့သာသနာဝန်ထမ်းမျိုးဖြစ်အောင်နေရထိုင်တဲ့ဘုရားတိတ်အရေးကြီးတယ်သာသနာဝန်ထမ်းနဲ့ပတ်သက်ပြီးတော့တပည့်တို့ရှေးကပညာရှင်ကြီးများမမပြရတာပညာရှင်စတာထားရဆရာတော်ကြီးပါပဲသာသနာမှာရှိနေတဲ့သာသနာတိသူဝင်ရောက်လာတဲ့ယဟသာမဏေတွေအလုံးကိုအမျိုးအစားခွဲလိုက်ရင်၁ဗုဒ္ဓပသံတိတာသာသနာဝန်ထမ်းဆိုတာ၁မျိုး၂ဗုဒ္ဓပဋိကုဒ္ဒသာသနာဝန်ထမ်းဆိုတာ၁မျိုးသာသနာဝန်ထမ်း၂မျိုးနှစ်စပ်ပြီးထွက်ပါတယ်ဗုဒ္ဓပသံတိတာသာသနာဝန်ထမ်းဆိုတာမြတ်စွာဘုရားရှင်းမွန်ခံရတဲ့ယဟသာမဏေကိုဗုဒ္ဓပသံတိတာသာသနာဝန်ထမ်းလို့ခေါ်ပါတယ်မြတ်စွာဘုရားကိရိရှုပ်ချတဲ့ယဟသာမဏေမျိုးကိုကြားတဲ့ဗုဒ္ဓပฏิကုဋ္ဌသာသနာဝန်ထမ်းလို့ခေါ်တယ်။ဗုဒ္ဓမြတ်စွာကအရှင်မြတ်တို့တပည့်တို့အတွက်ပေးထားတာလုံးကနှစ်ခုပဲရှိတယ်။တကန္တာဒုရပရိယစာပေသင်္ကြပ္ပောရှအာရုံရှင်ဆိုတဲ့လုံးကရ။နှစ်ဝိပါဒနာဒုရစာပေတိကတော့ဝိပါဒနာဒုရလို့မလားဘူး။ဝါသဒုရဆိုတဲ့အမည်နဲ့လာတယ်ဒီကနေ့ဒီဘက်တော်နိုင်ငံမှာဝါသဒုရလို့ဆိုရင်နားမလည်ဝိပါဒနာဒုရဆိုမှနားလည်ကြတယ်။ကဲဝိပါဒနာဒုရလို့ပဲဆိုဆိုဝါသဒုရလို့ပဲဆိုဆို
တရားဘာနာလို့ကျင့်သုံးပွားများအထောက်တဲ့လုပ်ငန်းမျိုးကိုလှုပ်ဆောင်နေတဲ့ပုဂ္ဂိုလ်ဟာဒါဝါသဒုရဥပဒနာဒုရလုပ်ငန်းကိုခြေဝန်စွာထမ်းဆောင်နေကြတာဖြစ်ပါတယ်။ဘုရားမြတ်စွာသာနာပြေတော့ရောက်ရှိလာကြတော့ယဟန်သာမဏေတွေဟာမြတ်စွာဘုရားရှာမှတ်ပေးထားတဲ့စာပေသင်္ချေပို့ချအာရုံရှင်ဆိုတဲ့ကန္တာဒုရလုပ်ငန်းတရားဘာနာကျင့်သုံးပွားများအထောက်ရှင်ဆိုတဲ့ဝါသဒုရဥပဒနာဒုရလုပ်င
ဗုဒ္ဓပတိကုဋ္ဌမြတ်စွာဘုရားအမတန်ဆက်စပ်ခံရသောယန္တာမဏိမြတ်သာနာဝန်ထမ်းမျိုးစားတွေမှာပါသွားပြီမြတ်စွာဘုရားပေးထားတဲ့ပရိယတ်တိစာပေသင်္ချာပုရှအာရုံချင်းဆိုတဲ့ကန္တာဒူရာလုံငန်းဖြစ်စဉ်တရားဘာနာကျင့်သုံးပွားမြတ်အာရုံချင်းဆိုတဲ့ဝါသဒူရာဥပဒနာဒူရာလုံငန်းဖြစ်စဉ်စွန့်နိုင်လို့ရှိရလုံငန်းဒူရာနှစ်ပါးစုံကိုဖြစ်စေဖြစ်ခြင်းအထုံနေတဲ့ပုဂ္ဂိုလ်မျိုးကြတဲ့အခါတော့ဗုဒ္ဓပတ္တန်တိတာမြတ်စွာဘုရားရှိမွားခံရတဲ့သာသနာဝန်ထမ်းမျိုးစံဖြစ်ပါတယ်။ဒါကြောင့်ရှင်ပြောလို့တပည့်တို့ဒီနေရာမှာနေမှမဟုတ်အသက်နဲ့ခန္ဓာထင်ရှားရှိသူရဲ့သာသနာတော်မှာနေသမျှကာလပတ်လုံးဗုဒ္ဓပဋိကုဋ္ဌမြတ်စွာဘုရားဆက်စပ်ခံရသောဒုရဝိမုတ်တအမျိုးစံဖြစ်မှာမပါဘူး။မြတ်စွာဘုရားရှိမွားခံရသောဗုဒ္ဓပတ္တန်တိတရဟန်းကောင်းပါမနေကောင်းစင်ထဲမှာပါဘူး။ကိုယ့်ကိုယ်ကိုတတ်နိုင်ဆုံးပရိသဗီတို့ပြောစားအထပ်ပေါ်သည်အမတန်မှအရေးကြီးပါတယ်။ဒါကြောင့်လည်းပဲအရှင်ဖျားများမိမိတို့ရဲ့ဘဝကိုကြည်တရရှိအောင်တန်ဖို့ရှိရှိတကယ်အသုံးချလို့သောပုဂ္ဂိုလ်များမြတ်စွာဘုရားရှင်းမွန်ခံရသောဗုဒ္ဓပဒံတိတဆင်းရဲထေမှာအမြဲတမ်းသာဝရပါရှိလို့သောပုဂ္ဂိုလ်များမိမိတို့ရဲ့ဘဝကိုကန္တာဒူရတာဝန်တစ်ခုခုအမြဲသာဝရဆောင်ရွက်ခြင်းဖြင့်ဖြစ်စေတရားဘာနာကျင့်သုံးပွားများအထောက်ချင်ဆိုတဲ့ဝိပဿနာဒူရလုံငန်းဖြင့်ဖြစ်စေဘဝကိုအမြတ်ထုတ်ပြီတို့သာသနာတို့တရားကျိုးစားပွားများအထောက်နိုင်ကြပါစေလို့နော်တပည့်တို့ပြောစောဆုံးမရင်တပည့်တို့ရဲ့ဩဝါဒကိုနေကုန်ကံပါအဆုံးသတ်ပါသည်တပည့်ပြိတ္တပေါသူတို့ကောင်းတို့